မြန်မာနိုင်ငံမှာဒါဒီလိုမျိုးမလုပ်ကြပေမဲ့တရုတ်နိုင်ငံမှာတော့ငပြောပင်တွေကိုအသီးစားဖို့တွေမကပဲတခြားနေရာတွေမှာအများကြီးပုံမှုအသုံးချနေတယ်ဆိုတာခင်ဗျားတို့သိကြလားလူတော်တော်များများကငပြောသီးတွေကိုခူးဆွတ်ပြီးတာနဲ့ဒီအပင်ရဲ့တာဝန်ကပြီးဆုံးသွားပြီလို့ထင်နေကြပေမဲ့တကယ်တမ်းမှာတော့ဒါဟာသူ့ရဲ့ဒုတိယဘဝအစပြုခြင်းပဲဖြစ်ပါတယ်ငပြောသီးတွေရေးသိမ်းပြီးတဲ့နောက်မှာတော့အပင်တစ်ပင်လုံးကိုခုတ်လဲလိုက်ပြီးထူထဲလာတဲ့ငပြောတုံးပင်စီရဲ့အတွဲဘက်မှာရှိတဲ့နူးညံ့ပြီးဖြူပွေးနေတဲ့ငပြောဥကိုထုတ်ဥကြပါတယ်ဒီပိုင်းကကြည့်ရတာတာမန်လိုပါပဲဒါပေမဲ့သူ့ရဲ့အတွင်းထဲမှာအလွန်အသုံးဝင်တဲ့အရာတစ်ခုဖုံးကွယ်နေပါတယ်အဲ့ဒါကတော့တဘာဝကရရှိတဲ့ကစီတက်ပဲဖြစ်ပါတယ်လယ်သမားတွေကအဲ့ဒီဥတွေကိုကြိတ်ချေအရင်ညစ်ပြီးအောက်ချင်မှာမှုံညံ့နေတဲ့အဖြူအောင်မုတ်လေးတွေအနေထိုင်သွားတဲ့အထိရင်းနဲ့အကြိမ်ကြိမ်ဆေးကြောကြရပါတယ်အဲ့ဒီနောက်မှာတော့အန်ဩစရာကောင်းတဲ့အပိုင်းကိုရောက်ရှိလာပါပြီရရှိလာတဲ့ကစီတက်တွေကိုရင်းနဲ့ရောဆက်ပြီးမီအေးနဲ့တဖြည်းဖြည်းချင်းအပူပေးလိုက်ကြပါတယ်အစာပိုင်းမှာတော့၎င်းကနောက်ကြည့်ကြည့်အည်တစ်မျိုးလိုမျိုးဖြစ်နေပေမဲ့တဖြည်းဖြည်းချင်းနဲ့ကြည်လင်ပြစ်ခဲလာပြီးနူးညံ့အီဆက်တဲ့ဂျယ်လီတုံးကြီးတစ်ခုအဖြစ်ပြောင်းလဲသွားပါတယ်အေးခဲသွားတဲ့အခါမှာတော့တကယ်ကိုဝါလို့ကောင်းတဲ့ကဆေးနဲ့အချိုပဲတစ်ခုဖြစ်လာပြီးများသောအားဖြင့်ပြားရည်တကြားရည်ဒါမှမဟုတ်တည်တည်ဖြုတ်ရည်နဲ့တွဲဖက်စားသုံးတွေရှိကြပါတယ်ဒီနေရာမှာစိတ်ဝင်စားတဲ့အကောင်းတဲ့အချက်တစ်ခုရှိပါတယ်ငပြောပင်ဆိုတာသူ့ရဲ့တက်တဲ့နှစ်လျှောက်မှာတစ်ချိန်မဲ့အသီးသီးလေးရှိတာဖြစ်ပြီးအသီးသီးပြီးရင်နောက်ထပ်မထုတ်လို့နိုင်တော့ပဲခုတ်လဲပစ်ကြရတာဖြစ်ပါတယ်ဒါကြောင့်မလို့လယ်သမားတွေဟာအလဟတ်သက်အဖြစ်မခံဘဲနဲ့အပင်ရဲ့အစိပ်ပိုင်းတိုင်းဒီပါကိုအသုံးချကြတာပါပင်စီကရရှိတဲ့အမြင့်အစံတွေကိုကျိုးစက်ကူနဲ့အထည်လေးတွေဖြစ်တဲ့အထိပြောင်းလဲထုတ်လုပ်နိုင်ပါတယ်ဒါကြောင့်မလို့လူအများစုကတရုတ်နိုင်ငံမှာငပြောသီးကိုပဲမြင်တွေ့နေရကြရပေမဲ့တကယ်တန်ဖို့အစ်စ်မှန်ကတော့အပင်ရဲ့အတွင်းပိုင်းမှာဖုံးကွယ်နေတဲ့အရာကနေထွက်ပေါ်လာတာပဲဖြစ်ပါတယ်